Hello အားလုံးပဲမင်္ဂလာပါရှင် The Kitchen Diary Channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရရှင်ဒီနေ့လေးကတော့အာလူးကြော်ပြပါဖြစ်ပါတယ်အဲ့တော့ဒီနေ့အာလူးကိုမှရိုးရိုးအဲ့လိုမျိုးကြော်ရမျိုးမဟုတ်ဘဲနဲ့ cheese ပြားလေးနဲ့ပေါ့နော် cheese ပြားလေးနဲ့ကြော်ပါဖြစ်ပါတယ်အဲ့တော့အာလူးလေးတွေကိုအခုမှညာနှွားပြီးပြီဆိုလို့ရှိရင်တော့ cheese အပြားလေးတွေကိုထည့်ပါမယ်ရှင် cheese ပြားလေးထည့်ပြီးဆိုရင်တော့အာလူးကြော်ဖို့အတွက်အကြော်မုတ်ပေါ့နော်ကြော်မုတ်တစ်စုံထည့်ပါမယ်ပြီးလို့ရှိရင်အာလူးလေးရဲ့ cheese လေးရဲ့ကိုခြေလိုက်ပါမယ်ခြေပြီးဆိုရင်တော့စီပူလာတဲ့ထိဆောက်ပြီးတော့စီးလေးနဲ့ပူလာပြီဆိုလို့ရှိရင်တော့အာလူးကြော်လို့ရပါပြီအာလူးလေးဝိုင်းဝိုင်းလေးပေါ့နော်လုံးပြီးတော့ကြော်ထားပါတယ်ဒါမဲ့ကြော်တဲ့အခါမှာအာလူးပေါ့နော်အဲ့လိုမတူးတော့အောင်ပေါ့မီအေးလေးနဲ့ကြော်ပေးရပါမယ်ရှင်ကျမတို့ကနည်းနည်းစီပူပြီးတော့ပေါ့နော်စီနည်းနည်းပူအောင်ထားလိုက်မိရတဲ့ခါကျတော့နည်းနည်းတူးသလိုလေးဖြစ်သွားပါအယောင်အရင်ရင်သွားပါနော်ပုံမှန်ဆိုလို့ရှိရင်အာလူးကြော်အယောင်ဆိုအယောင်ဖြော့ဖြော့လေးဆိုမှဆောက်လို့ကောင်းတာလေးနော်အဲ့တော့စီပူထဲကိုအာလူးလေးထည့်ပြီးဆိုလို့ရှိရင်တော့ခဏလောက်ဆောက်လိုက်ပါမယ်ရှင်အာလူးလေးပေါ့နော်ကြော်ထားတဲ့ဟာလေးအောက်ပိုင်းအယောင်လေးစပြောင်းလာပြီဆိုရင်တော့တစ်လုံးချင်းစီလှန်လိုက်ပါမယ်။ဘာကျမပြောလို့ပဲပေါ့နော်စီကနည်းနည်းပြင်းသွားတဲ့ခါကျတော့အယောင်ကြီးအဲ့လိုမလှတော့ဘူးပေါ့နော်မလှပဲနဲ့အဲ့လိုတူးတဲ့ပုံစံဖြစ်သွားတာပေါ့နော်။အဲ့တော့ကြော်တဲ့အခါမှာအဲ့လိုစီလေးနည်းနည်းအေးလေးမီအေးလေးနဲ့အဲ့လိုမျိုးလေးကြော်ရင်တော့ပို့ပြီးတော့လှရဲပေါ့နော်ဒါတူးတာပဲမဟုတ်ဘူး။ဒါပေမဲ့ပေါ်ဘက်ကနည်းနည်းတူးသလိုပုံစံဖြစ်သွားတာပေါ့နော်။အဲ့တော့အောက်ဘက်ကပေါ့နော်ဆူလာပြီးဆိုလို့ရှိရင်เนาะအပေါ်လှန်လိုက်ပဲပေါ့နော်လှန်လိုက်ပါမယ်ရှင်အားလုံးတွေပေါ့နော်အပေါ်အောင်နှစ်ဖက်လုံးကျသွားပြီဆိုလို့ရှိရင်တော့ပကနဲထည့်လိုက်လို့ရပါပြီရှင်အခုဆိုရင်တော့ဖြင့်အရသာရှိလာတယ်အာလူး cheese လုံးကြော်လေးကိုရရှိပြီပဲဖြစ်ပါရဲ့ရှင်အခုလိုမျိုးကြည့်ရှုပေးကြတဲ့ကြောက်ချင်းတိုင်းကိုလည်းကျေးဇူးထူးပင်ရှိပါရဲ့ရှင်